င်္ဂလာပါရှင်ရေဒီယို Veritas Asia အာရှသမားတရားတန်လွင်ဌာနမှမြန်မာဘာသာအစီအစဉ်များကိုစတင်တန်လွင်နေပါတယ်နေ့စဉ်မြန်မာစံတော်ချိန်နာရီ6နာရီမှ6နာရီမိနစ်30အထိ RVE မြန်မာ Facebook စာမျက်နှာနဲ့ RVE မြန်မာ YouTube Channel တို့မှာအတန်လွင်ပေးနေပါတယ်ရှင်တူတာရှင်ဓမ္မမိတ်ဆွေ RVE Fan များအားလုံးဖျားရှင်ရဲ့ကောင်းချီးမင်္ဂလာကျေးဇူးတော်များခံစားရပါစေကြောင်း RVE မြန်မာဝိုင်းတော်သားများအားလုံးရဲ့ကိုစားကျွန်မစစ်စတင်လူစီယာတနအောင်ကနှုတ်ခွန်းဆက်ပါရရှင်မင်္ဂလာပါခင်ဗျာငွေနေဓမ္မတိလက်ဆောင်ကဏ္ဍကိုကျွန်တော်ဂျုံဝင်းစော်ထွန်းကနေတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီကနေ့ဖေဖော်ဝါရီလ21ရက်နေ့မှာကြက်ရောက်တဲ့ဝင်းနေရှင်များကတော့ရီတာရှင်မျိုးမှာဥခင်ဝင်းမြကြီးနာမျိုးမှာနှင်းဝေကြီးမာတူမုံရွာမျိုးမှာမာတူဦးညီမောင်တို့ပဲဖြစ်ပါတယ်။ဒီကနေ့ဖေဖော်ဝါရီလ21ရက်နေ့မှာကြက်ရောက်တဲ့ဝင်းနေရှင်များကြည့်ရှုနာစဉ်အပေးနေကြသူများအလုံးအပေါ်ဖဖျားတခင်ရဲ့ကျေးဇူးတော်များစားတဲ့တဘူတူ၍ခံစားရပါသည်ကြောင့်အချက်တမတရားမြမပိုင်းအစီအစဉ်မှာဝိုင်းတော်သူဝိုင်းတော်သားများနဲ့အတူကျွန်တော်ဂျုံဝင်းစော်ထွန်းကနေစုမုံကောင်တောင်ပေရင်ဒေသရှင်နှွေရီဝဲတည်ဆိုထားတဲ့လူမြည်ဒီကဆိုတဲ့ဓမ္မတခြင်းကိုတင်ဆက်ပေးလိုက်ပါတယ်Yeah.
ကျွေလွဲ့သွားသောကာဆာနီသူရဲကောင်းများအတွက်ဆုတောင်းမြတ်တာညီချင်း၏အရှင်ဖြစ်တော်မူသောအိုထာဝရမြတ်စွာဘုရားသခင်တပည့်တော်တို့၏အမိမြမနိုင်ငံတော်ကြီးကိုအမြန်ဆုံးညီချင်းတရားမူရရှိစေပြီးတရားမျှတစေတော်မူပါညီချင်း၏အတွက်တိုက်ပွဲဝင်ရင်ကျွေလွဲ့သွားခဲ့ကြသောအာဇာနည်သူရဲကောင်းများကိုတပည့်တော်တို့ဂုဏ်ပြုကြပါသည်ချီးမွမ်းကြပါသည်ကျေးဇူးတင်ကြပါသည်အများပြည်သူငြိမ်းချမ်းရေးတွင်ရှေ့တန်းမှကြိုးစားပေးခဲ့ကြသောရင်းရင်သောနှလုံးလာပိုက်ရှင်များ၏ဝိညာဉ်များကိုတည်တည်ရတော်မူပါထို့သူတို့အားလုံးသည်ဘာသာတရားများရိုးရာယဉ်ကျေးမှုများလူမျိုးများမတူညီကြတော့လေတူညီသောရှိမှန်ချက်ပြတ်သားသောဥတီချက်များဖြင့်အတူရှင်တွဲကကျူပန်းခဲ့ကြသောတပည့်တော်တို့၏မိတ်ဆွေညီအကိုမောင်နှမများဖြစ်ကြပါသည်သူတို့ပေးဆက်ခဲ့သောအသွေးအားဖြင့်မြမပြည်ကြီးကိုတန်ဆင်စီတော်မူပါစီကျော်ပေးတော်မူပါအထူးသဖြင့်သူတို့၏အသွေးအားဖြင့်အမောင်တဲမှကျင်းလင်းရှောက်လန်းနေသောအပြစ်သားများစိတ်နှလုံးတင်းမာခက်ချမ်းနေသူများအတိဉဏ်အမောင်ဖုံးလွှမ်း၍ရစ်စဲကြမ်းကြုတ်နေကြသူများပြည်သူများကောင်းစားရေးကိုမလိုလားသောနှက်ဆိုး၏နောက်လိုက်ကြီးကြုံများအားလုံးကိုစီကျော်တန့်စင်ပေးတော်မူပါပြုပြင်ပြောင်းလဲပေးတော်မူပါမိသည့်လောကီအာဏာများမတည်မြဲကြောင်းသူတို့အားသိရှိစေတော်မူပါအာဇာနည်တို့၏အသွေးသည်အချီနီးမဖြစ်စေဘဲတနည်းသောအချိန်၌အောင်မြင်မှုပန်းနိုင်ကိုအမှန်တကယ်ရောက်ရှိစေတော်မူပါအမှန်တရားတွင်တိုက်ပွဲဝင်ရင်အသွေးအဖျင်းစီကြိုးချင်းခံယူခဲ့ကြသောကိုရောရှင်၏ဒါသမီများကိုကိုရော၏ကောင်းရဲ့နိုင်ငံတော်၌လည်းခုံပြုတော်မူပါချီးမြှောက်တော်မူပါနောက်ဆုံးသောနေ့ရက်၌စစ်မှန်သောငြိမ်းချမ်းမှုတရှိရာကောင်းငင်ရွှေပြည်တော်ဝယ်အာဆာနီသူရဲကောင်းများနှင့်ပြန်လည်စုံစည်းနိုင်ကြပြီးခုံပြုတ်ချင်းမွန်နိုင်ခွင့်ကိုရရှိစေပါမည်အကြောင်းတရားပြတမှု၏နေမင်းဖြစ်သောကိုရောရှက်ထံတပည့်တော်တို့တောင်းရှောင်အတနာခံကြပါသည်ဖြစ်အာမင်ဤကိုမွန်မာတို့ဒီကနေ့ကြားနာခဲ့ရတဲ့ဧဝံဂေလိကျမ်းစာတော်မြတ်ထဲမှာခရစ်တော်ဖခင်နဲ့တပည့်တော်ကြီးတွေကဂါလိလိယားနယ်ကိုဖြတ်ပြီးတော့သွားနေကြတယ်။ဒီခါမှာခရစ်တော်ကယေရုရှလင်မြို့ကြီးမှာသူ့ကိုစီးကျူဆောင်းလျက်ရှင်တဲ့သစ္စာဖောက်ခံရခြင်း၊စီရင်ခံရခြင်း၊ပြင်းစွာသောဒုက္ခဝေဒနာ၊ရက်စက်စွာအသက်ခံရခြင်း၊နောက်ရှင်ပြန်ထမြောက်ခြင်းအကြောင်းတွေကိုသွန်သင်တဲ့အခါမှာတပည့်တော်ကြီးတွေကနားမလည်ကြဘူး။နားမလည်ကြပါနဲ့ကိုရောကိုမေးရမှာကြောက်တာနဲ့မမေးပဲနဲ့လမ်းမှာသူတို့ချင်းချင်းကြားဘယ်သူကအကြီးမြတ်ဆုံးဖြစ်တယ်လဲဆိုပြီးတော့ငင်းခုန်လာနေကြတယ်အဖြစ်ရင်ခုနှစ်ခုရှိတယ်မမာနာကခုနှစ်ခုထဲမှာထိတ်ဆုံးတာဖြစ်တယ်အကြီးမားဆုံးအပြစ်တွေဖြစ်လို့အပြစ်ရင်လို့ခေါ်တာမဟုတ်ပါဘူးလူရဲ့အိုးနဲ့ရှိုင်းတဲ့အတွင်းထဲမှာဒီအပြစ်ရင်ခုနှစ်ခုကအမြစ်ဆွဲရှိနေပြီးတော့၎င်းတို့ကနေတခြားမြောက်များစွာသောအပြစ်အသီးအပွင့်တွေကိုထွက်လာစေတာကြောင့်မို့၎င်းတို့ကိုအပြစ်ရင်းနေလို့ခေါ်တာဖြစ်ပါတယ်။ကောင်းကင်တမန်တော်လူစီဖဲကမန်မာနာကြောင့်စာရန်နဲ့ဆိုးဖြစ်ရတယ်။ပထမအဦးဆုံးလူသားတွေရဲ့အဖြစ်ကမန်မာနာကြောင့်ဖြစ်တယ်။မန်မာနာမောက်မှာထောင်လွှားခြင်းကဝိညာဉ်ကနေပြုတဲ့အပြစ်ဖြစ်တာကြောင့်နတ်ဆိုးထံကနေတိုက်ရိုက်လာတာဖြစ်တယ်။မိမိမှာမာမာနရှိလားမရှိဘူးလားစမ်းစစ်ခြင်းအလွယ်လေးဖြစ်ပါတယ်လူတွေကအဲ့င့်ကိုမခံလေးစားနဲ့မတိကျိုးကျွံပြုခြင်းဖြင့်အစော်ကားခံရတဲ့အခါမှာငါ့ကိုဘာများမှတ်လို့လဲ तू ကဘာမို့လို့လဲစသဖြင့်တုံ့ပြန်ရင်မိမိကမာနစိတ်ကိုထိခိုက်လာတဲ့အတွက်ကြောင့်ဖြစ်ပါတယ်လူတွေကပြောလို့ရှိကြတယ်ဒီလူကချမ်းသာလို့တော်လို့ရုပ်ချောလို့မာနဖြစ်နေတယ်တကယ်တမ်းက
तू अच्छा ना लो टोलो यो छोलो माना पिटा मो बाओ तू आ तू बेगा लूटे पोबी रो अच्छा ना लो पो टोलो पोबी रो सेसा मुशीलो माना अट्टा डाब्शे पाए मैं मारा सुरा तो छादू ये अच्छा सीगा ने नियारे ताया मुख्य पाए मैं माना सुरे तो बोरिया अया गो प्याइं साइंजी पिटे आना मैं मोजिन सुरा गारो मैं माना शी दूरी लेकिन निचाई दे या पिटे मिमी हा मैं माना टटे दू पिटे सुई हिरोगा इमा मिमी ठे पोटो पोटटे दू मिमी ठे पोचे नारे दू मिमी ठे पोबीरो आना शी दे दू या या शी नी दे जु ऐ दू आ मिमी ये प्याइं बे मिमी ये यंदू शिबारे तो छा पिटे वो ओसु पे बीरो जुलो नंजा ये तमारे खुले सुई आओ ये ने हादारे प्यो मैं सुई पे नहीं दे रे मैं माना सुरा गारो छा दूरी का मिमी ये यंदू है शिबारे मैं माना डटे दूगा तू आओ मार शीने रे दूरी को ची बीरो आ सुबीरो मैं माना डटे आओ गुवे मैं गोंजी निरा जा तू उठे मार शीने रे भैया गु बलुमा मम्मी नहीं ना मिमी ये वन ये छीने का छा दूरी थे पोता रे सुबीरो सही ची वन अलो सो आ रे मैं माना भी पाए मैं माना का वन ये गेंद साफ़ चले ये डाले आप यू नहीं ने यारे जिने यां ये नहीं ने यारे आलों को साफ़ ही लाइट ऐसे जा ये डाल गेंद ऐडा चीजे तो चला वाले सिंफ्रेंसी डीसी का सुधा वाले लुहा रे तेबीरो संगाम ने जामा तो ये मैं माना का तेरे जोर लुए तो बाबा उन्हा ले ये मिमी को मिमी संसी ने ठीकने कोशिं में सूरे तुम्हे के तो शेंदनाया आ जोनो रोड़ी को कुरोशिं सामारों में बालो सुताओ जाया आ याँ सीधाई हो प्याशिं असिं सल्ले कांजी पिवासी आलों में मिंगलावा ने प्याहा कतले बारा वे नियत्रे प्याखां बुए ตะนี้ပြောရမယ်ဆိုရင်တော့ဝါရင်ကာလာစတင်တော့မှာဖြစ်ပါတယ်ဒါကြောင့်သူသားကဘာကောင်းကျိုးပြအစီအစဉ်မှာပြခံပွဲနေ့စတင်ဖြစ်ပေါ်လာရခြင်းအကြောင်းကိုတင်ဆက်ပြီးတော့မှာပဲဖြစ်ပါတယ်ရှင်ပြမုံဖုံမုံတွေကိုဘာရာကြီးမော်ပညာနဲ့ဆေးပညာတွေမှာအသုံးပြုတဲ့အလေးအထားဟာရှေးကာလကတည်းကခေတ်စားခဲ့ကြောင်းကတိလေဆွေဆောင်ကြံကစူထားပါတယ်ဒီအရာဟာတေကြီးငူကျွေးမိတန်ချင်း ਨੇ နောင်သားတရားကိုဖော်ပြတဲ့အမှတ်လက္ခဏာဖြစ်ရန်ဖန်ရန်ခအသုံးပြုလေးရှိကြပါတယ်။တမန်ကျမ်းစာတော်မြတ်မှာပရောဖက်ယောနဟာနီနီဝေးမြို့ပျက်စီးမဲ့အကြောင်းကိုရှေ့ပြေးအနေနဲ့ဟောပြောခဲ့ပါတယ်။အဲ့ဒီတည်းဟာဘုရင်ကြီးထံကိုရောက်ရှိသွားတဲ့အခါမှာဘုရင်ဟာပလင်တော်ဘောကနေဆင်းပြီးမင်းအဝတ်တစားတွေကိုချုပ်ခါရှော့တဲ့အဝတ်ကိုဝတ်ပြီးပြာပုံထဲကိုဆင်းထိုင်ခဲ့ပါတယ်။တိုင်းသူပြည်
က်ဖြည့်ခြင်းနဲ့ပြုလုပ်ခဲ့ကြပါတယ်ဒီအကြောင်းအရာကိုယောနာဝိတ္ထုအခန်းကြီး3အခန်းငယ်1ကနေ6မှာကျမတို့တွေ့ရှိနိုင်ပါတယ်ဒါအပြင်ဣသရေလလူမျိုးတွေအပေါ်မှာကြားရောက်လာမဲ့ပျက်စီးခြင်းကိုကြုံမြင်ပြီးပရောဖက်ယေရမိကအိုငါဤလူမျိုးတို့သမီးရှော်တင်အဝိတ်ကိုဝစ်စီပြီးပြား၌လူလောတူဒီတော်သားတေတီကိုငိုကြွေးတကယ်တော့ငိုကြွေးပြီးပြင်းထန်စွာမြည်တမ်းလို့လူယူဖြစ်စီတော်သူတီငါတို့ကိုချက်ချင်းတိုက်လိမ့်မယ်ဆိုပြီးနှိုးဆော်ခဲ့ပါတယ်အဲ့ဒီဟောပြောချက်ကြောင့်မို့လို့ဣသရေလလူမျိုးတွေဟာပြောင်းလဲခဲ့ကြပါတယ်ရှမာသီယုဧဝံဂေလိကျမ်းမှာလည်းသခင်ခရစ်တော်ကအောက်ပါစကားတွေကိုအသုံးပြုပြီးခေါ်ရစိန်နဲ့ဘက်စရဲမျိုးတွေကိုပြစ်တင်ချိန်မောင်းခဲ့ပါတယ်အဲ့ဒါကတော့အကြောင်းမူကားတင်းတို့တွင်ပြတော်တကူကိုတီရာနဲ့စီတို့မျိုးတွေမှာပြဘူးလေထိုမျိုးတို့သည်ရှေးကာလ၌ရှော်တိအဝိကိုဝိ၍ပြားနှင့်လူလျက်နောင်တရကြလိမ့်မယ်ဆိုပြီးရှမာတေဥဧဝံဂေလိကျမ်းအခန်းကြီး7အခန်းငယ်27မှာဆိုထားပါတယ်ဒါကြောင့်ကျမတို့ခရိယန်ဤအနေနဲ့ပြာကိုနောင်တတရားနဲ့ဆိုင်တဲ့အမှတ်တညာအဖြစ်အသုံးပြုတဲ့အလေထားဂျူးလူမျိုးတွေရဲ့ထုံတမ်းအစဉ်လာကယူထားတယ်လို့ယူဆရပါတယ်ကက်သလစ်ဆွေဆုံးကျမ်းမှာတော့ပြာဟာတဦးတယောက်ရဲ့တိတ်ဆိတ်စွာဆက်ဖြစ်ခြင်းနဲ့ဆိုင်တဲ့အမှတ်အသားတစ်ခုအဖြစ်ဖော်ပြထားပါတယ်ဒါ့ပေမဲ့လို့လည်းနောက်ပိုင်းမှာတော့ပြာကိုလူအများရှိမှပြုလုပ်တဲ့ဒဏ်ဆက်ဖြစ်ခြင်းနဲ့အဖြစ်လဲအသုံးပြုလာကြပါတယ်300စုမှာရှီဦးခရိယန်တွေဟာပြာကိုအများရှိမှပြုလုပ်တဲ့ဒဏ်ဆက်ဖြစ်ခြင်းရဲ့အမှတ်လက္ခဏာအဖြစ်ဒါမှမဟုတ်ဝိပုကူးကွယ်ခြင်းရဲ့တစိ့တစ်ပိုင်းအဖြစ်ယူနီကျန်းဝင်နေခဲ့ကြောင်းအဒော့ဖ်အာဒန်ရဲ့ဝိပုကူးကွယ်ခြင်းစာအုပ်မှာဖော်ပြထားပါတယ်400စုအစောပိုင်းမှာတချို့သာသနာနယ်တွေမှာလူအများရှိမှပြုလုပ်ရတဲ့ဒဏ်ဆက်ဖြစ်ခြင်းနဲ့ဆိုင်တဲ့ဝိနည်းတွေကို
ဝါဝင်တဲ့နေ့ဗုဒ္ဓဟူးနေ့ကနေစတင်ပြီးပြုလုပ်လျက်ရှိကြပါတယ်လူအသက်ကိုတက်ချင်းယုံကြည်ခြင်းကိုဆွံ့လွတ်ချင်းဒိဋ္ဌိအယူဝါဒကိုကျင့်သုံးချင်းသူတစ်ပါးသားများကိုပြမားချင်းစတဲ့အပြစ်ကြီးတွေကိုကျူးလွန်တဲ့သူတွေဟာနောင်တနဲ့ဆိုင်တဲ့လျှော့တိအဝတ်ကိုဝစ်ဆင်ပြီးပြာတွေကိုကိုပေါ်ကိုပက်ဖြန်းကြရပါတယ်အဲ့ဒီနောက်မှာတော့အပြစ်သားတွေဟာအီဒီဥယင်ကအာဒံကိုအခင်ဖျားမောင်းထုတ်ခဲ့တယ်လို့ပဲဖျားเจ้าအတွင်းကနေမောင်းထုတ်ခံခဲ့ရပါတယ်ဒန်ဆက်ဖြီကြီးနေပြုတ်လုပြီးတဲ့အခါမှာတော့အဲ့ဒီပုဂ္ဂိုလ်ကိုကြာတာပရိနေကြီးမှာဖျားเจ้าအတွင်းကိုဝင်ခွင့်ပေးပြီးအများသူငါလို့ပဲဖျားဝိပုခွင့်ကိုပြုခဲ့ကြပါတယ်ဒါအပြင်အဲ့ဒီပုဂ္ဂိုလ်တွေကိုကြိုဆိုရမှာနောင်တတရားဆိုင်ရာဝင်းနည်းရဲ့တစိ့တပိုင်းအဖြစ်စီတန်းလှည့်လည်ခြင်းကိုလည်းပြုတ်လုခဲ့ကြပါတယ်ပထမထောင်စုနှစ်အကုန်မှာလူအများရှိမှတန်ဆက်ဖြီကြီးအလေးထားဟာမိမ့်မိန်လာခဲ့ပါတယ်ဘာဖြစ်လို့လဲဆိုတော့ပြုလုပ်တဲ့အပြစ်ဒဏ်တွေဟာပြင်းထန်ပြီးအပြစ်သားတွေရဲ့လူကုန်တိခါကိုထိခိုက်စေတာကြောင့်ဖြစ်ပါတယ်။ထို့ပေမဲ့လို့လေလူသားအားလုံးဟာအပြစ်သားတွေဖြစ်တာကြောင့်အပြစ်ဒဏ်ကိုတော့ဆက်ဖြေရမယ်ဆိုတဲ့အတွေးခေါ်တွေဆက်လက်ရှင်သန်နေကြပါတယ်။ပုတ်ရဟန်းမင်းကြီးဒုတိယမြောက်အာဗန်ကတော့ပြာခန့်ချင်းအလေးထားကိုပြုလုပ်ကျင့်သုံးဖို့ရန်အတွက်တကမ္ဘာလုံးမှာရှိတဲ့အတင်းတော်ကိုတိုက်တွန်းခဲ့ပါတယ်။ပြာတွေကိုအမျိုးသားတွေရဲ့ခေါင်းပေါ်မှာတုပ်ပေးပြီးအမျိုးသမီးတွေကိုတော့နှစ်ဖူးမှာခရစ်တုအမတ်သားတုပ်ပေးလိရှိပါတယ်။စစ်တရာစုကာလမှာတော့ပြာကိုကောင်းကြီးပေးရမှာရွတ်ဆိုရမယ်။စုတောင်းမြစ်သားတွေပေါ်ပေါက်လာခဲ့ပါတယ်။စနစ်ရာစုရောက်တဲ့အခါမှာတော့မြစ်တပန်းတွေကနေရရှိတဲ့ပြာတွေကိုပဲပြာခံပွဲပြာခံပုဒ်တော်ဦးနေ့မှာအသုံးပြုရမယ်ဆိုတဲ့ဥပဒေကိုစတင်ကျင့်သုံးခဲ့ပါကြောင်းတင်ဆက်ပေးလိုက်ရပါတယ်ရှင်။အဘိမြမဘာသာအစီအစဉ်ကိုကြည့်ရှုအားပေးနာတော်သားဆင်နေကြတဲ့အမိအဖအညီကိုမွန်မများအားလုံးပျော်ရွှင်ချမ်းမြေ့တဲ့ဘဝများကိုပိုင်ဆိုင်နိုင်ကြပါစေရှင်ကျမကတော့ Sister Regina မုံမခိုင်ပါနေကရောကအစိုးရမှကက်သလစ်ဆီယာတော်တမအားထောင်ဒဏ်26နှစ်ချမှတ်လိုက်တဲ့ပေါ်ပုပ်ဖရန်စစ်အသနာခံခြင်းတင်ပိုယမင်းကြီးဖရန်စစ်ဟာမကြသေးခင်တနုန်နီကနီကာရာဂါနိုင်ငံရဲ့နိုင်ငံရေးခေါင်းဆောင်များနိုင်ငံသားများအားညီချမ်းရေးကိုရှာဖွေရမှ၎င်းတို့ရဲ့နှလုံးသားကိုဖွင့်ထားကြရန်ညီချမ်းရေးသည်အမှန်တရားမျှတခြင်းလွတ်လပ်ခြင်းချစ်ချင်းနဲ့စိတ်ရှည်လက်ရှည်တွေ့ဆုံဆွေးနွေးအပြေရှားခြင်းဖြင့်သာရရှိနိုင်ကြောင်းပိုယမင်းကြီးအနေနဲ့နီကာရာဂါမှဆီယာတော်ကြီးရိုလန်ဒိုဟိုဆန်အယ်ဗာရက်စ်လာဂိုစီရဲ့အမှုနဲ့ဆက်လျင်ပြီးမျက်ခြေမပြတ်စိုးရင်စွာစိတ်မကောင်းစွာဖြင့်နားဆွနေကြောင်းမွန်တေအန်ဂျီလူစတောင်းမီတာဆိုချိန်မှာကပ္ပဖျားဖို့များအားပန်ချလိုက်တာဖြစ်ပါတယ်ပိုယမ်မကြီးအနေနဲ့ဒီလိုပန်ချာရခြင်းကတော့နီကာရာဂါနိုင်ငံမှာကက်သလစ်ဆီယာတော်ဂျီရိုလန်ဒိုအားထောင်ဒဏ်26နှစ်ချမှတ်ခဲ့ပြီးနိုင်ငံရေးအကျဉ်းသား222ဦးတို့အားလည်းပြည်နှင်တန်းပေးလိုက်ခြင်းတို့ကြောင့်ဖြစ်ပါတယ်ဒီသတင်းကြောင့်ပိုယမ်မကြီးအနေနဲ့ဆီယာတော်အတွက်လည်းများစွာစိတ်မကောင်းဖြစ်ရကြောင်းပြည်တံကိုဖေဖော်ဝါရီလ15ရက်နေ့ကမျှော်လင့်ခဲ့ပေးမယ်လဲဆီယာတော်ဂျီဟာနိုင်ငံရေးအကျဉ်းသား222ဦးနဲ့အမေရိကန်ပြည်ထောင်စုကိုပြည်နှင်တန်းပေးခြင်းမခံရခင်တရက်အလိုမှာယခုကဲ့သို့အပြစ်ဒဏ်ချမှတ်ခဲ့ခြင်းဖြစ်ကြောင်းဆိုပါတယ်၎င်းတို့အနေမှာတော့ကက်သလစ်ဘုန်းတော်ကြီး၅ပါးဥပစင်တပါးရဟန်းလောင်းကျောင်းသားနှစ်ဦးတို့လည်းထောင်ဒဏ်10နှစ်စီချမှတ်ခံခဲ့ရတာပါရှေ့ကဲ့သို့ပြည်နှင်တန်းပေးခံရတဲ့သူတွေကိုလက်ရှိနီကာရာဂါအစိုးရကနိုင်ငံတော်သစ္စာပေါင်းလို့စွပ်စွဲထားတာဖြစ်ပါတယ်အမေရိကန်ပြည်ထောင်စုမှခေလုံခွင့်ရဖို့သူတို့ဟာစောင့်ဆိုင်နေကြကြောင်းဆီယာရွန်နဲ့ပြည်နှင်တန်းခံရတဲ့နိုင်ငံရေးအကျဉ်းသားပြည်သူများဟာနိုင်ငံသားဖြစ်ခွင့်များလဲရုပ်သိမ်းခံထားရကြောင်း၎င်းတို့ဟာလွတ်လပ်မှုအချုပ်အခြာပြည်သူတို့ရဲ့ကိုယ်ပိုင်ဆုံးဖြတ်ခွင့်အကြမ်းဖက်လုပ်ရမ်းများအစွန်းရောက်အဖြစ်လုပ်ငန်းများစီးပွားရေးမတည်မငြိမ်ဖြစ်အောင်ဖန်တီးလှုပ်ဆောင်ခြင်းစရဲဆွဆွဲချက်များပါဝင်တာဖြစ်ပါတယ်မွန်ဆီညိုဟိုဆဲလီယိုနာဒိုအော်ဘီနာနဲ့ဖာဒါမန်နျူအယ်ဆယ်ဗာဒိုဂါစီယာရိုဒရင်ဂက်စ်တို့ဟာလည်းအထက်ကဆွဆွဲချက်မျိုးအတိုင်းဆွဆွဲခံပြီးဆက်လက်အကျဉ်းချခံနေရုံရှိသေးကြောင်းပုံရမင်းကြီးဟာပြည်နှင်တန်းခံတဲ့လူလူနဲ့နီကာရာဂါပြည်သူတို့ဖို့စွတောင်းပေးနေကြောင်းယခုဖမ်းဆီးခံထားရတဲ့ဆရာတော်ဟာနီကာရာဂါရဲ့အာဏာရှင်အော်တီဂါအာဏာရတဲ့2009ခုနှစ်နောက်ပိုင်းဆရာတော်အေဗရက်စ်ဟာပထမအုံဆုံးဖမ်းဆီးထောင်ချခံရတဲ့ဘာသာရေးကောင်းဆောင်ဖြစ်တယ်လို့လည်းဆိုပါရယ်သူအားဖမ်းဆီးတဲ့အမှုကတော့အကြမ်းဖက်အဖွဲ့အားဦးဆောင်စည်းရုံးပြီးနိုင်ငံတော်အားမတည်မငြိမ်ဖြစ်အောင်အာဏာပိုင်များအားတိုက်ခိုက်ရန်ကြံစည်တယ်ဆိုတဲ့ပြစ်မှုပဲဖြစ်ပါတယ်2019ခုနှစ်မှာလည်းအသက်အန္တရာယ်အကြိမ်ကြိမ်ရှေ့လျှောက်ခံခဲ့ရပြီးပုံရမင်းကြီးရဲ့ခွင့်ပြုချက်နဲ့မန်နဂွာရဲ့လက်ထောက်ဆရာတော်ကြီးဆီလ်ဗီယိုဟိုဆာဘီအက်စ်ဒီလေတာဒနာမှထွက်ခွာသွားခဲ့ရပါတယ်နီကိုရာဂါအစိုးရဟာပုံရမင်းကြီးကိုစလဲအား၎င်းဂရုဏာရေးတာဒနာပြုသီလရှင်အသင်းမာသက်ထရီဇာသီလရှင်18ပါးအားလည်းယခင်နှစ်2022ခုနှစ်တွင်နိုင်ငံမှနှင်ထုတ်ခဲ့
ခဲ့တဲ့အထိဆိုရွားခဲ့ပါတယ်။နီကာရာဂါဟာအမေရိကတိုက်ရဲ့အကြီးဆုံးနိုင်ငံတစ်ခုလည်းဖြစ်ပါတယ်။ဟွန်ဒူရက်စ်၊ကော့စတာရီကာတောင်ပိုင်းနဲ့လည်းနယ်နိမိတ်ချင်းထိဆက်နေတဲ့နိုင်ငံတစ်ခုဖြစ်ပါတယ်။နိုင်ငံရဲ့အရှေ့ဘက်မှာကရေဘီယံပင်လယ်အနောက်ဘက်မှာပစိဖိတ်သမုဒ္ဒရာများနဲ့ထိဆက်လျက်ရှိတဲ့နိုင်ငံတစ်ခုဖြစ်ပါတယ်။ဆိုရကို RVA မှသတင်းရယူထားပါတယ်။ကလေးဆရာတော်ကြီးများအဖွဲ့ချုပ် FABC OSC ရဲ့လူမှုဆက်သွယ်ရေးဆိုင်ရာရုံးတော်ရဲ့အကြီးအကဲအသစ်ခန့်အပ်ခြင်းတင် Federation of Asian Bishop Conference အာရှကလေးဆရာတော်ကြီးများအဖွဲ့ချုပ်ရဲ့လူမှုဆက်သွယ်ရေးဆိုင်ရာရုံးတော်ရဲ့အကြီးအကဲအသစ်ဖြစ်အသည့်ရွေးချယ်ခန့်အပ်ခံလဲရတဲ့အာရှကလေးဆရာတော်ကြီးများဆိုင်ရာလူမှုဆက်သွယ်ရေးတာဝန်ခံဆရာတော်ကြီးကတော့မလေးရှားနိုင်ငံမှာဆရာတော်ကြီး Sebastian Francis ဖြစ်ပါတယ်။ဒီမှုတော်ဟာသက်တမ်း၃နှစ်ကြာမှဖြစ်ပါတယ်။အာရှကလေးဆရာတော်ကြီးများဆိုင်ရာအဖွဲ့ရဲ့လက်ရှိဥက္ကဋ္ဌအမှုတော်ကိုထမ်းနေတဲ့ Cardinal Charles Bo ကယခုကဲ့သို့ဤမှုတော်အတွင်တာဝန်ခံအသစ်ကိုရွေးချယ်ခန့်အပ်နိုင်တဲ့အတွက်ကျေးဇူးတင်ကြောင်းလူမှုဆက်သွယ်ရေးနီလန်းအားအာရှဆရာတော်ကြီးများ၏ဧဝံဂေလိတရားအမှုတော်မှလွန်စွာထိရောက်အသုံးချတဲ့လမ်းကြောင်းတစ်ခုဖြစ်စေရန်ယခုကဲ့သို့ခန့်အပ်ခြင်းဟာအာရှကလေးဆရာတော်ကြီးများအဖွဲ့ချုပ်အနေနဲ့လွန်စွာအရေးပါလာတဲ့အမှုတော်ကိုတာဝန်ပေးအပ်ခြင်းဖြစ်ကြောင်း Radio Veritas Asia အားချက်မှတ်အုပ်ချုပ်ရတဲ့တာဝန်ရှိကြောင်း2023ခုနှစ်ဇန်နဝါရီလ1ရက်နေ့ကပေးအပ်ခံခဲ့တဲ့ခန့်အပ်လွှာထဲမှာပြောကြားထားတာဖြစ်ပါတယ်။ဒီမှုတော်ကိုထမ်းဆောင်ရရွေးချယ်ခံရတဲ့ဆရာတော်ကြီးအား1952ခုနှစ်နိုဝင်ဘာလ17ရက်နေ့ကဂျိုဟောဘရူမာမွေးဖွားခဲ့တာပါ။1968ခုနှစ်ကနေ1980ခုနှစ်အထိစင်ကာပူနိုင်ငံစိန့်ဖရန်စစ်ဇေဗီယာအခြေခံယဟန်ပြတင်းကျောင်းကိုသူဟာဝင်ရောက်ခဲ့ပါတယ်။ဒီနောက်မှာတော့ပီနန်ကောလိပ်ကို1982ခုနှစ်ကနေ1986ခုနှစ်မှာပညာသင်ယူခဲ့တာဖြစ်ပါတယ်။သူဟာ1989ခုနှစ်ဇူလိုင်လ28ရက်နေ့မှာဂျဟောသာသနာအတွင်ဂိုင်းအိုသာသနာရဲ့ဖုန်းတော်ကြီးဖြစ်ထာဝရယဟန်တိခါကိုခံယူခဲ့ပါတယ်။1982ခုနှစ်ကနေ83ခုနှစ်အထိရောမမြို့စိတ်သောမတ်အကွိုင်းနက်စ်တက္ကသိုလ်မှာမာစတာဘွဲ့ရရှိခဲ့တာပါ။သူဟာ1992ခုနှစ်မှာအမေရိကန်ပြည်ထောင်စုနယူးယောက်မေရီနော့ကျောင်းမှာလည်းငင်းချင်းရင်းနဲ့တရားမျှတခြင်းဆိုင်ရာဘာသာရပ်နဲ့ဘွဲ့ရရှိခဲ့သူဖြစ်ပါတယ်။2003ခုနှစ်မှာမလကာချဟောသာသနာရဲ့မွန်စီညိုအဖြစ်၎င်းဒီနောက်မှာတော့2012ခုနှစ်ဇူလိုင်လ9ရက်နေ့မှာဆီယာရော်ဂျီအဖြစ်ပုံရံမင်းကြီးဘနက်ဒစ်သစ်စတင်ကနေရွေးချယ်ခန့်အပ်ခံခဲ့ရသလိုပင်နန်သာသနာ့ရဲ့ဆရာတော်ဖြစ်လဲတစ်စတဲ့ကြီးညာခံခဲ့ရပါတယ်။2012ခုနှစ်ဩဂတ်စ်လ21ရက်နေ့မှာတော့မလေးရှားနိုင်ငံဘူကစ်မဒဂျန်မှာရှိတဲ့စိန့်အင်းဖျားကျောင်းမှာဆရာတော်တိတ်ခါထပ်ပေးခဲ့တာဖြစ်ပါတယ်။ဆိုရကို RVA မှာတင်ရယူထားပါတယ်။ကျွန်မစစ်စတေလူစီယန်တနအောင်ပါရှင်။Yeah.
ားတွေမျက်မှောက်ပြမှဖြစ်ခြင်းလို့တွေဖြစ်မာကြောင့်ရမေခွန်ထုတ်တော့အပြေမှန်ရာတခုဟာကိုချင်းစာစိတ်ထားအလားများအပေဖို့ရင်မှညင်အယူပါဒမိမ့်မိုင်းဖြစ်တဲ့တာမယာဟာမရှိဘူးတဲ့လေခံယူချက်တိုင်းနေထိုင်ကြအချင်းတရားများမြစ်တာဆန္နာတွေအစဉ်ဖြစ်နေလူစရိုက်ဖို့တစ္ဆာပါလို့မြင်ချင်းသုံးနေဒီကမ္ဘာဟာအနိဋ္ဌာယံအရာရာဟာအကြည့်တန်းနဲ့မနေချင်စရာငရေတန်းတစ်ခုပါတောက်လင်းလုံးလာတွေဝေစားတယ်လူသားကမကောင်းများကြောင့်ကြူရအောင်ပုံနေကုန်းတုံးဝေလောဘရဲ့မြန်မဆဲဝေနေလီတော့လူကြီးမတရားစင်အရာရအရာရာကိုလုံရဲ့ရတယ်မမာနာတရားအလံထူကြခရစ်တုရဲ့မြစ်တာဘာဝနာကိုအစဉ်ပွားစေလောကဘုသစ်လွင်လာအောင်ဒီစန္ဒချွေသင်ငါလေးချစ်စေမှန်ကဘာကိုချစ်ချင်တော့သူညီညာဆောင်ကြစို့တော့မင်္ဂလာပါရှင်ဗီဒီယိုဗီရီတက်စ်အေရှာအာရှသမတရားအတံလွင့်ဌာနမြန်မာဘာသာစီစဉ်ရေးနိုင်စင်ထုတ်လွှင့်တဲ့မိနစ်30အတံဖိုင်ကဏ္ဍလေးကိုနားဆင်အားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင် RVE မြန်မာဘာသာစီစဉ်များကို RVE မြန်မာဝက်ဘ်ဆိုက်ဖြစ်တဲ့ myanmar.rvasia.org မှာဖြစ်စီ RVE မြန်မာ Facebook စာမျက်နှာမှာဖြစ်စီ RVE မြန်မာ YouTube ChannelTwitter နဲ့ Instagram များမှာဖြစ်စဉ်တင်ဆက်ပေးနေတဲ့အစီအစဉ်များကိုလည်းဝင်ရောက်ကြည့်ရှုအားပေးနိုင်ကြပါကြောင်းတင်ကောင်းပါအပ်ပါရယ် RVE မြန်မာအစီအစဉ်ကိုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ဤတွင် Radio Veritas Asia အာရှတမန်တရားအတန်လွင့်ဌာနမှမြန်မာပိုင်းအစီအစဉ်များကိုအတန်လွင့်လို့ပြပါသည်ဩဒါရှင်အပေါင်းဖျားရှင်ဤကောင်းကြီးမင်္ဂလာကျေးဇူးတော်များကျွယ်ဝဆုံးလင်းစွာခံစားကြရလျက်အန္တရာယ်ခတ်သိမ်းဘေးရန်ခတ်သိမ်းငြိမ်းကြပါစေသုခချမ်းသာများနှင့်ပြည့်စုံနိုင်ကြပါစေသုခချမ်းသာများနှင့်ပြည့်စုံနိုင်ကြပါစေ